have ကအင်္ဂလိပ်စာလေ့လာတဲ့သူတွေအတွက်နည်းနည်းရှုပ်ထွေးနိုင်တဲ့ verb တစ်ခုဖြစ်ပါတယ်။ပုံမှန်ဆိုရင်သူ့အဓိပ္ပာယ်ကရှိသည်ဖြစ်သည်လို့အဓိပ္ပာယ်ရပေမဲ့ Thanks for having me ဒီစာကြောင်းမှာဆိုရင်တော့ငါ့ကိုဖိတ်ကြားပေးတဲ့အတွက်ကျေးဇူးတင်ပါတယ်လို့ဆိုလိုတာပါ။ဘာကြောင့်ဒီလိုဖြစ်တာလဲ။နောက်ထပ်ရော have မှာဘလို့အဓိပ္ပာယ်တွေရှိသေးလဲဆိုတာကိုဒီဗီဒီယိုမှာမျှဝေပေးတော့မှာဖြစ်ပါတယ်။ have ကိုအသုံးအများဆုံးကတော့ကိုယ့်ရဲ့ပိုင်ဆိုင်မှုအကြောင်းကိုပြောတဲ့အခါမှာပါ။ဒီနေရာမှာ have က non-action verb ဖြစ်ပြီးတော့ ing form နဲ့တွဲပြီးတော့မသုံးပါဘူး။ I have red hair ငါမှာသပင်အနီရောင်ရှိတယ်။ I have green eyes ငါမှာမျက်လုံးအစိမ်းရောင်တွေရှိတယ်။ You have brown hair မင်းမှာသပင်အညူရောင်ရှိတယ်။ We have a cat ငါတို့မှာကြောင်တစ်ကောင်ရှိတယ်။ They have 2 cars သူတို့မှာကားနှစ်စီးရှိတယ်။ She has a lot of clothes သူစီမှာအင်ဂျီတွေအများကြီးရှိတယ်။နောက်ထပ် have ရဲ့အဓိပ္ပာယ်တခြားအဓိပ္ပာယ်တွေကိုလေ့လာကြရအောင်။ have ကိုသုံးလို့ရတဲ့နောက်ထပ်နည်းကတော့ကိုကြုံတွေ့ရတဲ့အတွေ့အကြုံကြောင့်ကိုပြောခြင်းသုံးလို့ရပါတယ်။ My background has changed again. That's because I'm having a hard time deciding where my office should be. ငါရဲ့နောက်ခံကပြောင်းသွားပြန်ပြီ။ဒါကြောင့်လေငါရုံးခန်းကိုဘယ်နားမှာထားရမလဲဆိုတာစဉ်းစားနေရတာခက်နေပြန်ပြီ။ဒီမှာဆိုရင် have ကို ing နဲ့တွဲသုံးတာကိုတွေ့ရပါလိမ့်မယ်။ချွင်းချက်အနေနဲ့အခုလက်ရှိလောလောဆယ်ဖြစ်ပျက်နေတော့အကြောင်းအရာတွေကိုပြောချင်တဲ့အခါမှာ ing နဲ့တွဲသုံးတာဖြစ်ပါတယ်။ I am having so much fun here. Are you having fun? ငါဒီမှာအရမ်းပျော်နေတယ်။နင်ရောပျော်နေလား။ I am having fun teaching you today. ငါဒီနေ့မင်းကိုစာသင်ပေးရတာပျော်ပါတယ်။နောက်ထပ်တစ်ခုအနေနဲ့ have ကို eat အစားသုံးလို့ရပါတယ်။ဒီလိုအသုံးပြုတဲ့အခါမှာလဲ have ကို ing ပေါင်းပြီးတော့အသုံးပြုပေးရပါမယ်။ဥပမာ I was having breakfast. ငါမနက်စာစားနေခဲ့တာ။ She is having coffee. သူ coffee တောက်နေတယ်။ဒီလိုပုံစံမျိုးပဲ have ကိုတခါတလေစားတောက်ဆိုင်တွေမှာအစားအသောက်မှားတဲ့အခါမှာသုံးပါသေးတယ်။ Can I get you something to drink? တောက်စရာတစ်ခုခုယူပေးရမလားဗျ။စပွဲတို့ကကိုယ့်ကိုဒီလိုမေးလာခဲ့ရင် I will have a water. ကျွန်တော်ရေယူမယ်ဒီလိုပြန်ပြောလို့ရပါတယ်။နောက်တစ်ခုအနေနဲ့ကတော့ကမ်းလှမ်းမှုတွေဖိတ်ကြားမှုတွေကိုလက်ခံတဲ့အခါမှာလည်းသုံးလို့ရပါတယ်။ဥပမာ Would anyone like a piece of cake? တယောက်ကိတ်မုန့်တစ်စိမ်းလောက်လိုချင်ကြလား။ဒီမိကွန်းကကျမတို့အနေနဲ့ have ကိုသုံးပြီးတော့ပြန်ဖြေလို့ရပါတယ်။ Yes, I will have one. Or I will have 2 pieces of cake. ဟုတ်ကဲ့ကျွန်တော်တစ်စိမ်းယူမယ်။ဒါမှမဟုတ်ကျွန်တော်ကိတ်မုန့်2စိမ်းယူပါမယ်။ဒါအပြင် have ကိုဖိတ်ကြားမှုတစ်ခုကိုလက်ခံတာဒါမှမဟုတ်ကျမတို့ကိုဖိတ်ကြားပေးလို့ကျေးဇူးတင်တဲ့နေရာမှာလည်းသုံးလို့ရပါတယ်။ Thank you for having us. ကျွန်တော်တို့ကိုဖိတ်လို့ကျေးဇူးတင်ပါတယ်။ Thanks for having me. Inviting me over for dinner. ညစာအတွက်ကျွန်တော်ကိုဖိတ်တာကျေးဇူးပါ။နောက်ဆုံးတစ်ခုကတော့ have ကိုတစ်ခုခုကိုကျမတို့အနေနဲ့ခွင့်ပြုခြင်းတဲ့အခါဒါမှမဟုတ်ခွင့်မပြုခြင်းတဲ့အခါမှာသုံးလို့ရပါတယ်။ negative ပုံစံနဲ့သုံးတာဖြစ်ပါတယ်။ I am not having any of that at my house. ငါအိမ်ထဲမှာအဲ့ဒီကိစ္စတွေတစ်ခုမှလက်မခံနိုင်ဘူး။ We are not having drugs in this house. ဒီအိမ်မှာဘာမူးယစ်ဆေးမှငါတို့လက်မခံနိုင်ဘူး။ဒါဆိုရင်အခုတကယ်ချင်းအနေနဲ့ have ရဲ့တခြားသောအဓိပ္ပာယ်တွေကိုနားလည်သဘောပေါက်သွားမယ်လို့မျှော်လင့်ပါတယ်။အခုနောက်ဆုံးအနေနဲ့တကယ်ချင်းကိုမိကုံးလေးတစ်ခုပဲမေးချင်ပါတယ်။အင်္ဂလိပ်စာကျွမ်းကျင်ဖို့အချိန်ဘယ်လောက်ပေးဖို့လိုမယ်ထင်ပါသလဲ။ဒါကအင်္ဂလိပ်စာလေ့လာတဲ့သူတော်တော်များများသိချင်နေတဲ့မိကုံးဆိုရင်မမှားနိုင်ပါဘူး။ဒီမိကုံးရဲ့အဖြေကိုသိချင်နေဆိုရင်တော့အခုဒီမှာပြထားတဲ့ဗီဒီယိုကိုဝင်ကြည့်လို့ရပါတယ်
ဗီဒီယိုထဲမှာဒီအကြောင်းကိုသေချာလေးရှင်းပြထားပါတယ်။ကဲဒါဆိုရင်တော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲ။ See you all again in the next video. Bye bye everyone.